ကဲလွတ်လပ်ရေးနေ့အထိမ်းအမှတ်အားကစားပြိုင်ပွဲမှာရက်ကွက်သူရက်ကွက်သားများစီစီလုံးလုံးညီညွတ်ညွတ်ဖြစ်ဖို့အေးဒီမျိုးနဲ့ကျွန်တော်တို့နောက်ဆုံးထားပါမလို့ကဲပထမစုကပစိုးတကွင်းနဲ့စုငွေ1000ဒုတိယစုကပစိုးတကွင်းနဲ့စုငွေ9000တတိယစုကစုငွေ9000ဗျာလူကြီး အဲ့လုံးဝမတရားဘူးနော်ကျမသူတို့နဲ့ပြိုင်မှာတော့ကျမရှုံးပါဗောကျမကိုစိုက်တူကိုင်းတွေနဲ့ပေးပြန် စိုက်လူကိုင်းဆိုနင်းတယောက်ပဲရှိရလေ အဲ့ဆိုသူကမရတော့ဘူးလား မရဦးရင်နောက်ဆုံးအောင်ဝင်ပြီးတော့ အေးငါတို့ကတော့အစီပြေတိုင်းဟေးပေးတဲ့ပစိုးကစိတ်တိုင်းကြပစိုးပေးရတော့ဘောလုံးရှော်လို့ပေးမယ်ထင်နေတာစိတ်တိုင်းကြပစိုးပေးရ ဟုတ်တယ်စိတ်တိုင်းကြပစိုးကဝစ်လို့တအားကောင်းတာအနန်ကြီးခွင်းကျဲစိတ်ခိုင်အာမခံဆိုဝယ်ပေးနေကြရကျင်လိုက်တာတော့ဒီငါမှရသေးရဲ့ပတ်စံငါငါဘောင်းမမြင် နောက်တစ်ပွဲရအောင်ပြိုင်မှာတကယ်ချင်း ကိုကအတဖားကျိုးတို့ပြန်ပွဲနော်အထဲကိုအကြည့်ဝင်အောင်ထိုးပြီးတော့ပန်းတန်ကိုအရင်ဆုံးရောက်နေတဲ့သူကဆွရမှာနော်ကဲ ready တော့စမယ်ကဲပထမဆုရှင်ကတော့မမွန်းဖြစ်ပါတယ်မမွန်းကလူကြီးဟေးကျွန်တော်ပေးတဲ့အချီကအဖြူရောက်မှာဘလို့အမဲရောင်ပြောင်းသွားတယ် ဘယ်လဲထားဒီမဟုတ်ခိုးလဲထားဒီမအဲ့ဒီအဖြူပြုတ်ကြသွားလို့အိမ်ကပါလာတဲ့အမဲလေးနဲ့ထိုးလိုက်တာပထမလူကြီး ဟာတော့မင်းတို့အားကစားစိတ်တယ်မရှိအဲ့လိုမယိုးမဖြောင်းနေမလောက်ကြပါနဲ့အဲ့ဆိုမခိုင်ဆိုတာပထမပေးပြီ အဖြူလေးနော်ကျိုးဖြူလေး အဲ့လိုလုံးမဘူး 你生来看， နေ့အကြီးကဘလို့ကြီးသွားတာတော့ 你母老都也过得嘛了，别爱激动。လူကြီးပေးတဲ့အဲ့ရပါပဲအဲ့ရပါဟုတ်ပါဘူး ဝိုးသေးသေးလေးပါ 啊不， ဟုတ်ပါနဲ့အဲ့လိုတွေမလုံးနဲ့တော့မခိုင်စု 来了， မလဲဒီမှာကျမကျိုးအဖြူဒီမှာကျမလူကြီးတို့ပေးတဲ့အပ် မ ပဲ ဟုတ်ဘူးလူကြီးဒါမဖြစ်နိုင်ဘူး ဒါမဟုတ်ဘူးဒါမဟုတ်တော့ 不说了 ကျမ 呀。 တို့နဲ့ကျမတို့နဲ့ကရိုးသားတယ် ပြီးတယ် လူကြီးတို့ပေးတဲ့အနဲ့ပဲထိုးတာအချင်းနဲ့ပဲ ကျမဒီမှာလူကြီးတော့နော်ကျမပထမရတယ်လို့ဆို သူပထမကျမဒုတိယ ရပြီကျိုးနဲ့ကိုစုပေးလိုက် အဲ့ဒါပဲလေ ရိုးသားဝင်ပြိုင်လို့စိတ်တိုင်းကျပစိုးတကွင်းစီပေးလိုက်အကောက်ဒီ စိတ်တိုင်းကြပစိုးငကုံးရရပြီအားယောက်ကြတော့6လတနစ်ကတော့ဖူလုံသွားပြီ 哎，对，我讲不来呀，真的嘿，我要家来掏出来说，ဒီပစိုးမရတာတခြားပစိုးတွေဆိုအနံမပြေဘူးလေ ရှားချင်လို့ရှိရင်မူစားပြည့်ငွေရှိသေးရဲ့လေအဲ့ရငါတို့ရမှာ ဟို ကဲအခုကမုံစားပြန်ပွဲစမှာဖြစ်တယ်ဟာမစသေးဘူးလေဘာလို့စားပြတာတော့နောက်ခုတော့ဒီမှာပစတဲ့အောင်စားရမှာလေဟာ ဒီတိုင်းစားအောင်မဟုတ်ဘူးလား ဟာလုတ်ပြီတော့တစ်ချက်ပြန်ပထမစုဒုတိယစုမုံစားပြိုင်ပွဲမှာပဲစုရတော့နော် ဘာဖြစ်တာလဲခိုင်စု အကြောကသွားတယ် လေလည်းဖြန်းကုန်ပါဦးမယ်ဟာ ပစိုးရကျင်တာလို့ ဩအေးအေး ကချင်စင်လေးနေဟောကချင်စင်ငါတအားကြိုက်တာငါယောက်ျားကဟေးငါလင်ကတအားကြိုက်တာနော်ဒီစင်လေး ငါလေး ကဲလွတ်လပ်ရေးနေ့အထိမ်းအမှတ်အားကစားပြိုင်ပွဲတော့အောင်မြင်စွာပြီးဆုံးသွားပါပြီ ဟဲ့အဲ့စိတ်တိုင်းကြပစိုးကစပွန်ဆာပေးထားတယ်နော်အကုန်လုံးမပေးခဲ့ဘဲနဲ့ယူသွားတာနော်လူကြီးစိတ်တိုင်းကြပစိုးကကျမတို့စပွန်ဆာပေးထားတာနော်ဘာဖြစ်လို့စုတွေအကုန်မပေးဘဲပြန်ယူသွားတာတော့ ကျန်တဲ့ဟာတွေကလာမယ့်နှစ်မှာပြိုင်မှာပေး ဘာနဲ့လဲအားလည်းပေးခိုင်းတာလေဟာ ပြိုင်ရမှမရှိတော့ဘာပြိုင်မှာအောင် ဒီတိုင်းယူသွားလို့မရဘူးလူကြီးတို့ပြိုင်ပြီးမှယူသွားလို့ရမှာ ဘာပြိုင်ရမှာတော့ဟာ ပြိုင်စရာမရှိကျမလင်နဲ့ပြိုင် ဘာဒါလူကြီးဘယ်လိုပြိုင်ရမှာ ပြကန်နဲ့ အကစားမှုပစိုးရခြင်းရရမှာနော် ရမှာလို့တော့ ရဦးရ ဘာလူကြီးတို့မင်းမလာရလားဟွာတော့ ရ
တော်လိုက်တာစိတ်တိုင်းကြပစိုးတွေနဲဦးရလားတော် ဟာပေါ့ဗျာ လူကြီးလူကြီးမိမပြောတယ်စိတ်တိုင်းကြပစိုးမပိုင်အိမ်မမြန်လာခဲ့နဲ့တဲ့ တော့မတော့ပါပဲကွာဘာပြညာရှိသေးလို့ ဟိုချောတိုင်းတက်ပွဲတော့ရှိသေးတယ်လေ ချောတိုင်း ဟုတ်တယ် ဟမ်လူကြီးရတယ်ကျမယောက်ျားကိုပစိုးတင်တယ်နော် ဘယ်ပြေးကြတော့ဘောမီပါပါတဲ့မပေါ့မပေါ့ဟာ မင်္ဂလာပါရှင်စိတ်တိုင်းကြအစင်းမြင့်ချီကြောလုံကြီးအားဆိုရင်ဆေးခိုင်အယောင်မကျလျှော်ကျင်တလောက်လျှော်အယောင်မလွန်းလို့အမြဲတမ်းအစ်စ်လိုပါပဲရှင်အစင်းမြင့်တဲ့ချီသားကိုအသုံးပြုထားပြီးလုံကြီးကိုကင်ကြည့်လိုက်တာနဲ့တိတာတဲ့ချီသားအီလေးကဝေးရတာအင်မတန်ကိုတက်တောင့်တက်တာရှိစေပါတယ်ရှင်အနံကြီးကွင်းကျယ်ဖြစ်ပြီးတော့ပိန်ပိန်ဝဝအရက်ရှည်ရှည်လူကောင်ထွားတဲ့သူတွေအတွက်ပါစိတ်ပူစရာမလိုပဲကွက်တီဖြစ်စေမဲ့စိုက်ပြည့်အထည်ပဲဖြစ်ပါတယ်ရှင်ခင်မီဒီဇိုင်းရိုးရာမပြတ်ခင်မီစမ်းတဲ့ဒီဇိုင်းစုံတာမို့ပွဲတက်မလားယုံသွားမလားအဆင်ပြေပါတယ်ရှင်ဈေးရလဲတင်းတင်းနဲ့ဈေးမို့အရေးသွေးကိုဦးစားပေးပြီး smart ကြချင်သူတိုင်းအတွက်စိတ်တိုင်းကြအောင်ရွေးချယ်မှစိတ်တိုင်းကြပါမယ်ရှင် စိတ်တိုင်းကြအစင်မြင့်ကြည်ကြောလုံးကြီး